အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဝတ်တုံမြင့်မင်းဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ဆရာမင်းဝေရဲ့ဝိတုတူပေါင်းချုပ်စာအုပ်ထဲမှာလာတာတော့ညာဆိုတဲ့ဝိတုကိုဖတ်ပြပေးချင်ပါတယ်ခင်ဗျာလာတာတော့ညာညနေလာပြီဘိုတဲစီမှတန်ချောင်းခောက်တန်းဆက်နှက်ချက်ကိုပင်ကြားနေရပြီအားလုံးအိမ်မောကြနေတော့လေအမေဖီကအိမ်မပြောနိုင်တဲတိုင်ကိုမိထိုင်ကစေးဘောလေးကိုတဖွာပြီးတဖွာတောက်ရှူနေမိသည်စိတ်ထဲမှာထိမ့်၍မရကနာမငိမ်ဖြစ်ပြီးတောင်တွေးမြောက်တွေးနေတာဖြစ်နေသည်အော်လှခင်လှခင်ဖတဆူကလေးအမေကိုလှုပ်ကြွေးရှာတဲ့သူတော်ကောင်းမကလေးရေတိမ်မှာနှိရှာပြီးကောကွယ်အမေဖီကတယောက်ထဲရင်နာနာနဲ့ပြောမိသည်လှခင်ကအခန်းတွင်၌အိပ်ပျော်နေ၏ယနေ့ဆိုလျင်လှခင်မတရားကြင်ခံရသည်မှာတလပြည့်တော်မူထုံးစံအတိုင်းပင်နနက်ဝေးလီဝင်လေးအချိန်တွင်လှခင်သည်ပန်းထွက်ရောင်းရာအလစ်ကိုချောင်းနေသောဥသူတော်ကချောင်းပေးတွင်လှခင်ကိုမတော်မတရားပြုကျင်ခဲ့လေသည်အမေဖီတို့လည်းချက်ချင်းပင်ကတ်ကိုတိုင်ခဲ့သည်ဆိုင်ရာကလည်းဥသူတော်ကိုဖမ်းပြီးအရေးယူခဲ့သည်အမှုကမပြီးပြတ်သည်ရုံးသို့သွား၍အစ်စ်ခံရတော့မင်းရှိသေးသည်ရုံးပြင်ကနားသို့ရောက်လဲမရောက်ဘူးသွားလဲမသွားခြင်းသွားရပြန်တော့လဲရှက်ကြောက်စရာအမှုအတွက်သွားနေရသည်အမှုစစ်ခံရတိုင်းလဲပို၍အရှက်ရခဲ့ရသည်အမှုကိုလာရောက်နားထောင်သူတွေကလဲများလာသည်ရှေ့နေကလဲနှိုက်နှိုက်ချွတ်ချွတ်မေးရလှခင်ကိုမဆိုထားနဲ့မိမိကဲ့သို့အသက်60အရွယ်အဖွားကြီးပင်ခေါင်းမဖော်ဝင်အောင်ဖြစ်ခဲ့ရသည်ဒီကြားတဲ့သတင်းစာတွေလဲပါလိုက်သေးသည်စီတဲ့ကလဖေးဆိုင်မှာနနက်ခဆိုရင်ဒီသတင်းကိုပင်ဝိုင်းဖက်ပြီးတယောက်တစ်ပေါက်ထင်မြင်ချက်ပေးနေကြသည်ခင်မိုးဖြစ်သူကိုရံပြေသာရှိလျင်ဘလောက်ရှက်ရှာမည်နည်းဥသူတော်ကိုလည်းချမ်းသာပေးမည်မထင်ပွေချင်းပြီးတက်ပြစ်လိုက်မည်ထင်သည်ကိုရံပြေကိုမဆူထားနဲ့သူတို့မိမသားများပင်အတော်စိတ်ကိုထိန်ထားရသည်လှခင်ကဆိုရင်အမေရဲ့ကျွန်တော်ဥသူတော်ကိုတက်ပြီးဆက်တိုင်းသာတက်လိုက်ချင်မာတော့တယ်ဟုပြောခဲ့ရာမိမိကအတော်ကလေးဖြောင်းပြထားရသည်အော်ဥသူတော်နာမည်နဲ့လူနဲ့တခြားစီပါကလားအလွန်ပင်ရက်ဆက်ရုပ်မှလှပါကလားအသက်ကလည်း60ကျော်ပြီသူ့မြေးများမှာလှခင်အရွယ်လောက်ပင်ရှိနေပြီအရက်ထဲ၌လည်းဖျားတရားကြည်ညိုသူအဖြစ်အများဤဒေစာချင်းကိုခံရသူဖြစ်သည်ဥပုံနေတိုင်းဆရာတော်ဥဝိမလကျောင်းသို့တွားရသည်မှာအမောညာတိုင်းလဲခုနှစ်အိမ်ကြားရှစ်အိမ်ကြားဖះရှင်ခိုးရသည်မှာအမောဒီလိုလူမျိုးကမိမိသမီးအပြုတ်ဖျန်းကလေးကိုခြေတော်တင်သည်မှာယုံနိုင်စရာပင်မရှိရင်နာစရာကောင်းလာပါပြီ။အော်သမီးလေးအလွန်ကန့်ဆိုးလာပါကလားခင်မွန်းဖြစ်သူကိုရံပြေကွယ်လွန်သည်မှဆ၍သူတို့သားမိမှာဝမ်းရည်ကိုအနိုင်နိုင်ထိန်းချောင်းခဲ့ရသည်သူတို့သည်ခင်မွန်းတဲ့ဤလက်ငုတ်ဖြစ်သောပန်းကြံအလုတ်ကလေးကိုပင်ဆက်လုတ်ခဲ့ရသည်လှခင်မှာအရွယ်နဲ့မလိုက်အောင်လိမ္မာရေးချရှိသည်သူနှင့်အတူပန်းကြံအလုတ်ကိုတဏီကုံလုတ်ပြီးနေ့စဉ်နက်နက်စောစောထ၍ဈေးသို့ပန်းရောင်ထွက်လိုက်ရသေးသည်ဒီလောက်ပင်မန်းတော်လဲလှခင်ကမငီးညူရှာတချင်းကလေးတကြော်ကြော်နှင့်အစင်ရှင်ပြလျက်ရှိသည်ဒီလိုအပြစ်မဲ့သည့်သူတော်ကောင်းမကလေးကိုမှဥသူတော်ကမတော်မတရားပြူရပေသည်ခေကြီးသည်ဘလို့ဖြစ်နေပြီလဲလူတွေမှာဘလူးတပတ်စိတ်ဝင်လာကြပြီလောကြည်စမ်းမှာတနေ့ကဆန်ကျော်တို့လင်မယားဘာမဟုတ်ဒီကိစ္စလေးနဲ့စကားများရန်ဖြစ်ရမှဆန်ကျော်ကမယားဖြစ်သူအေးတင်ကိုဓာဖြစ်အသေးထိုးလိုက်တဲ့လင်းနဲ့မယားရှာနဲ့သွားဆိုသလိုလင်မယားတို့ဘာဝအခက်မတင်လင်စကားများတတ်ကြသည်ရန်ဖြစ်တတ်ကြသည်ဓမ္မရာပင်သို့တော်ပြီးတော်လဲအတူတူပင်တရွဲ့တွင်းနှင့်ပြန်ပောင်းထုတ်ကချင်မဆုံးချင်မဆုံးဖြစ်ကြရသည်သာယခုမူညိုးသူရံပတ်ကြီးများပမာပွေးချင်းပြီးတက်ရက်ကြလိမ့်ပြီလွန်ခဲ့သည့်အပတ်ကလည်းဖုံတော်ကြီးဥတီလာကိုပွဲစားကိုဘမောင်ကရိုက်လိုက်သေးသည်နားရှိလို့သာကြားရသည်ယုံနိုင်ပွဲမရှိပါတကားဖုံကြီးเจ้าမော်ကိုဘမောင်၏သားငယ်နှင့်အဖော်များကပြေးလွှားကစားသည်ကိုဥတီလာကရိုက်နှက်ပြီးဆုံးမလွတ်လိုက်သည်ဒါကိုကိုဘမောင်ကစိတ်ဆိုးပြီးဥတီလာကိုတွားရိုက်တဲ့
ဖယားဖယားသူအသက်60အတွင်းဘုန်းကြီးကသာလူကိုရိုက်နှက်ဆုံးမသည်ကိုကြားဘူးသည်ယခုမူလူကဘုန်းကြီးကိုရိုက်နှက်နေပါဘကောအဆစအရာရာတရားပြက်နေကြသည်တလောကလည်းချောင်းရီကြသဖြင့်မြို့မှတင်းမောမလာနိုင်သည်ကိုဈေးတယ်တွေကအခွင့်ကောင်းယူပြီးကုန်ဈေးများအဆမတန်ဈေးတင်လိုက်သဖြင့်ဝယ်သူတို့မှာအတော်ပင်အတိဒုက္ခရောက်ခဲ့ရသည်နောက်ပြီးကျောင်းစရာကိုလာကိုပြန်ပေးများဖမ်းသွားပြီးငွေ5000တောင်းခဲ့သည်ကိုလာ၏အမျိုးများကလည်းရှိစုမဲစုကလေးများကိုရောင်းချပေါင်းနှံပြီးငွေ5000ကိုပိုက်ကာသွားရောက်ရွေးခဲ့ကြသည်ပြန်ပေးများကငွေကိုယူပြီးလူကိုကားမလွန်နောက်တနေ့တွင်တက်ပြက်လိုက်သည်ပြန်ပေးဆိုသည်မှာငွေပေးလျင်လွတ်ရမည်ဖြစ်သည်ဟုသူကြားပူသည်ယခုခေတ်မှာပင်ငွေကိုလဲယူလူကိုလဲတက်သည့်ပြန်ပေးမျိုးကိုကြုံတွေ့ရသည်ပြီးတော့အမေဖီသည်ရှေ့ဆက်မတွေ့တော့ဘဲတက်ပြင်းရှည်ကြီးတစ်ချက်ချလိုက်သည်အော်အခြားသူများအကြောင်းမတွေ့ပြန်ဆိုတော့လဲလှခင်အကြောင်းစိတ်ကရောက်ပြန်သည်လှခင်ရေတိမ်မနစ်မီကကိုရဘဤသားတန်းမောင်နှင့်လူငယ်ချင်းမေတ္တာရှိခဲ့သည်တန်းမောင်မှာပရိန်ပိုရင်အလုလုသည်အလုတ်ကိုလည်းကြိုးကြိုးဆဆလှုပ်သည်အတော့အစားမရှိရိုးရိုးသားသားလည်းဖြစ်သဖြင့်အမေဖီကသဘောတူခဲ့သည်တန်းမောင်ကရှေ့နှစ်လောက်တွင်တောင်းယူလိုသည်ဟုလာပြောသောအခါအမေဖီကသွက်လွက်စွာကောင်းငြိမ်ခဲ့သည်မိမိမျက်စိနှလုံးကွယ်သွားသောအခါတွင်လှခင်အတွက်တော့စိတ်အေးရပါပြီဟုကြေနပ်ခဲ့သည်သို့သောကန်ဆိုးမိုးမောင်ဆိုသည်မှာမမျော်လင့်ပဲကြလာတတ်သည်မဟုတ်လားဥတုတော်၏ယုံမှားမှုကြောင့်သူ၏မျော်လင့်ချက်တို့သည်တဲတဲ့ရေသွန်တကဲ့သို့ဖြစ်ခဲ့ရသည်လှခင်မတရားပြုကျင့်ခံရသည့်တရင်ကိုကြားရသောအခါပထမတွင်တမ်းမောင်ကမခံမရနိုင်ဖြစ်ခဲ့သည်သို့သောတပတ်အတွင်းပင်သူသည်အေးဆက်ဆက်ဖြစ်လာသည်နောက်ဆုံး၌သူကလှခင်ကိုမယူနိုင်တော့ဟုဖွင့်ပြောကာမတ်ဖွားမြတ်၏တမီးကလေးကိုယူလိုက်သည်ဒီအခါလှခင်ကတရှုံရှုံငိုပြီးလျင်ဟုတ်ပါတယ်အမေရဲ့သူကျမကိုဆွပြင့်တဲ့ပါတယ်ကျမကိုကမတန့်ရှင်းတော့တာဟာပဲသူ့ကိုအစိုးမစိုးသားပါဘူးဟုပြောရှာလေသည်ထိုအခါအမေဖီမှာမျက်ရည်တွေတွေ့တွေ့ကြလာမိသည်သူသည်ခင်မိုးဖြစ်သူကိုရံပြေးဤမျက်နှာကိုကွက်ခနဲမြင်အောင်လာသည်ကိုရံပြေးနဲ့မရမီကအမေဖီသည်ကိုထွန်းတာနဲ့မေတ္တာမျှခဲ့သည်ကျူးကျူးလွန်လွန်လဲဖြစ်ခဲ့သည်သို့သောကန့်ဆိုးရှာသဖြင့်သူတို့နှစ်ဦးမှာဖူးစာမစုံခဲ့ကြကိုထွန်းတာမှာနှလုံးယောဂါဖြင့်ရုတ်တရက်အနှိမ့်ဆရောက်သွားခဲ့သည်နောက်ကိုရံပြေနှင့်တွေ့သောအခါသူကအကြောင်းစုံကိုဖွင့်ပြောခဲ့သည်တွင်ကိုရံပြေကဒါရီဖွင့်ပြောဖို့တော့မလိုပါဘူးမေဖီယာကျုပ်ကုန်သည့်ပါလေဒါရီကိုကျုပ်ကယူမဆိုင်ပါဘူးကျုပ်ကယူဆိုင်တာကကျုပ်မေတ္တာရှိသလိုမေဖီကပြန်ပြီးမေတ္တာရှိဖို့ပါပဲဟုဆိုခဲ့သည်သူတို့နှစ်ဦးလည်းချစ်ချစ်ခင်ခင်စိတ်ချမ်းချမ်းသာသာနဲ့ပေါင်းသင်ခဲ့ကြသည်အမေဖီသည်ရောက်တက်ရရာတို့ကိုတွေးတော့ရမှငိုချင်းတလူလူဖြစ်လာသည်သူသည်နေရာမှထကဖျားစင်ရှိရာသို့သွားသည်ဖျားစင်မှာမီးမရှိသဖြင့်မှောင်နှင့်မဲမဲဖြစ်နေသည်သူသည်အနည်းရှိမီးချစ်ကိုယူကဖျောင်းနိုင်ကိုထွန်းညီပြီးမီးပူဇော်လိုက်သည်မီးရောင်ကြောင့်ဖျားစင်မှာလင်းထိန်သွားသည်ရုပ်ပွားတော်မှာမီးရောင်တွင်ပြူပြူပြက်ပြက်ရှိလာသည်ညောင်ရီဦးထဲမှစိန်ချဲပန်းများမှလည်းရှုကျင်စပွဲလှပလာသည်အမေဖီသည်ဖျားရှိတွင်ကြုံကြုံထိုင်ပြီးလျင်အချိန်ကြာမြင့်စွာတိုင်အောင်ဖျားဝေပြူသည်ထို့နောက်နေရာမှဖြင်းညင်းစွာထကာအခန်းတွင်သို့ဝင်လာခဲ့သည်အပြင်ဘက်မှလာရောက်ကြောင်းအခန်းမှလင်းလျက်သူသည်အခန်းတွင်သို့ရောက်၍လှခင်၏အိယာသို့လမ်းကြည့်လိုက်သောအခါခေါင်းနှစ်ပန်းကြီးသွားသည်အိယာဘော်တွင်လှခွင်ကိုမတွေ့ရတော့ပေဖះဖះလှခင်တယောက်စိတ်ညစ်ညစ်နဲ့သူ့ကိုယ်သူများအဆုံးစီရင်သွားပြီလားဒီလိုတွေးမိတော့အခါသူ့ရင်မှာတထိတ်ထိတ်ခုန်လာသည်အမေရဲ့ကျမတေးလိုက်တာကမှအေးအောင်မဲဟုတရားရုံးတွင်ရှက်ရှာလွန်သဖြင့်လှခင်ကပြောလိုက်သည်ကိုချက်ချင်းကြားရောင်မိသည်သူသည်လင်းမြန်စွာပင်အခန်းထဲမှထွက်ခဲ့သည်နောက်ဖေးတဲတကားမှဟနေသည်အမေဖီသည်ထိုတကားမှအလင်းစလိုအောက်သို့ခုန်ဆင်းလိုက်သည်အပြင်ဘက်တွင်လာမင်းမှထိမ့်ထိမ့်သာနေသည်ကောင်းကင်မှနတ်ပြာရောင်ဖြစ်နေသည်လာရောင်ကြောင့်တစ်ပင်တို့မှ
အယောင်တဖိတ်ဖိတ်တောက်နေသည်လေကလည်းညင်းညံ့ညံ့တိုက်နေသည်ခြံနောက်ဆောင်တော်ကူးပန်းရုံမှပန်းရနံ့တို့သည်လေဟုန်စည်းလျက်ပြန်ဝဲလာသည်ညမှာตายရတော့လဲအမေဖီသည်ညဤအလအပကိုမခံစားနိုင်သူ့ရင်မှာမီးတောက်နေသည်သူသည်ဟိုဟိုဒီဒီလှမ်းမြော်ကြည့်လိုက်ပြီးတွက်လက်တော်ခြေလန်းတို့ဖြင့်ထွက်လာခဲ့သည်နောက်ဖေးဘူးစင်အောက်သို့ရောက်သောအခါသူ့ခြေလန်းမှာအလိုလိုတုံသွားသည်ဘူးစင်နှင့်မလန်းမကန်းရှိတစ်တုံးပေါ်တွင်မိမပြူတဦးနှင့်ယောက်ျားပြူတဦးတို့ရှင်တွဲထိုင်နေသည်ယောက်ျားပြူသည်မိမပြူ၏ခါကိုယူရစွာဖတ်တိုင်းထားသည်သူတို့သည်အိမ်ဘက်သို့ကြောပေးထိုင်နေသဖြင့်သူတို့၏မျက်နှာထားကိုကမမြင်ရသို့တော့သူတို့စကားပြောနေသည်ကိုကကောင်းစွာကြားနေရသည်ဖြစ်နိုင်ပါမလားကိုချစ်ဦးရဲ့ကျမမှာဘဝဆုံးနေပြီဆိုတာကိုချစ်ဦးလည်းအသိသားပဲဟာဒီလိုတော့မပြောပါနဲ့လှခင်ရဲ့အခုကိစ္စမှာလှခင်လော်မာလို့ဖြစ်ရတာမဟုတ်ပဲတက်တက်အစော်ကားခံရတာပဲကွယ်ဒါပေမဲ့ကိုချစ်ဦးရဲ့ကျမမှာလူတကာတရွေးကမှာတော့ဖက်လက်မျောနေပြီမဟုတ်လားလှခင်ရဲ့ကျုပ်သားတွေလုံးဝဂေးမဆိုင်ပါဘူးကွယ်လှခင်ကိုကျုပ်တစ်ဖက်သက်ချစ်နေတာကြားပါပြီလှခင်ကကိုတန်းမောင်ကိုမေတ္တာရှိလို့သာကျုပ်နောက်ဆုတ်ခဲ့တာပါဒါပေမဲ့ကျုပ်အချစ်ဟာနည်းနည်းမှမရော့ခဲ့ပါဘူးလှခင်ဟာခုလိုဘဝမျိုးရောက်ရုံမကလို့ယောက်ျားအမျိုးမျိုးယူခဲ့ပြီးကလေးစေရောက်အမေပဲဖြစ်ပါစေလွတ်လွတ်ကင်းကင်းသာဆိုရင်ကျုပ်ကအချိန်မရွေးယူဖို့ပိုင်းဖြတ်ပြီးသားပါကျုပ်အချစ်မှာအပြူစစ်မစစ်ခွဲခြားမှုမရှိပါဘူးလှခင်ရဲ့ဒီစကားတို့ကိုကြားရသောအခါအမေဖီသည်ပါဇက်အဟောင်းသားဖြစ်သွားသည်အာကချစ်ဦးပါကလားဟုသူကတကိုယ်တည်းပြောမိသည်ချီဦးမှာသူတို့နဲ့ခြံနေချင်းဖြစ်သည်အဖေမရှိအမေမရှိတကောင်ကြွက်ကလေးဖြစ်သည်ကွန်းကြံကလေးလောက်ကတဝမ်းတစ်ခါအတွက်အေးဆေးစွာရှာဖွေစားတောက်နေသူဖြစ်သည်သူ့ထံမှမမျော်လင့်သောစကားတို့ကိုကြားရသောအခါအမေဖီမှအံ့ဩမဆုံးဖြစ်မိသည်လှခင်ကိုဘယ်တော့မှမြင့်တာရှိနေပါလိမ့်အတော်လာတဲ့ချီဦးပါကလားအမေဖီ၏မျက်နှာမှရုပ်ချီးဝင်းထိန်သွားသည်ဒီလိုဆိုတော့လေခစ်ကြီးကမဆိုးသေးပါဘူးလောကကြီးမှာအဆိုးရှိသလိုအကောင်းလည်းရှိသေးတာပဲဟုစိတ်ထဲမှာမှတ်ချက်ချမိသည်စိတ်အေးချမ်းသာရှိသွားသောအခါညဤအလားအပါတို့သည်အမေဖီ၏အာယုံတွင်သို့တိုးဝင်လာနေသည်သူသည်ဘူးစင်အောင်မှလှမ်း၍ကောင်းငင်မြင်ကိုအာပတရမော်ကြည့်လိုက်သည်လာမင်းမှထိမ့်ထိမ့်တာနေသည်ညဖြစ်တော်လေမမောင်သေးပါတကား